ဆက်တယ်လို့ပြိတ္တာပြေးချမ်းတာပြိတ္တာတွေပြေးချမ်းတာလို့မမြင်ရဘူးကွဲရှစ်တူးလို့လည်းမရတော့ဘူးစပစ်တူးပို့လူသားများတယ်အဝယ်ပြန်လဲစတယ်မိဗျာနော်လုံးလာပါကြီးကဲပြတိုင်းအောင်စပစ်ပါဗျဖြုတ်ချထားတယ်မိပြန်ပြီမိထားတယ်ကဲကောင်းကောင်းဝင်ကဘလူးရေဟောင်းနေဗျာဘာသာတော့ဘယ်လေးစားပဲကြောင်းထိုးရတဲ့ပြီးသွားပြီဝေးတယ်ဗျာနော်ကဝေးတယ်ဗျာနော်မိပြီမဲ့လဲဝေးသွားတယ်ဗျာကဲတိုင်းတော့ထိုးရတယ်မိပိုက်တိုးတယ်ဗျာဘာသာတော့ပေါ်ပါတယ်ကောင်းတယ်ဗျာလိုင်းထဲမှာပြီးနေမိဟာထမိရတယ်ဗျာကောင်းကောင်းကောင်းဟိုကောင်းကောင်းလိုက်ကြရအောင်ကြည့်ကြည့်ရအောင်ဟဲ့ဘယ်လိုဟောင်းဘယ်လိုမြည်ရောမိပြမီအော်ရတယ်ဒီမှာဘူဒီရောလည်းရတယ်တူပြန်မှာပွဲခိုးချစ်တို့နိုင်ထားတယ်ဗျာနော်ဘယ်လေးဘယ်လေးလားအဲ့ဒါဘယ်လေးလားကဲစားပေးပြောင်းပါပဲတော့ဘယ်လေးရဲ့စားပေးနဲ့ပဲတွားနေတာတွေ့ရတယ်ဗျာချိုင်းကီလိုစစ်ဆောင်ပါဗျာခိုးရတယ်တကြီးဘလို့ထောင်းမှလဲဇီကွာကဲဇီကွာဘတ်လုံးမိသွားရမိသွားပြီဗျာနော်ခိုးချက်ကတော့ဇီကွာကိုဝမ်းလက်ပါကဲဇီကွာကြီးပိုက်ချိုးတယ်ဗျာနော်ကဲဇီကွာရဲ့တစ်ချင်တစ်လုံးပိုက်တူးသွားပြန်တယ်ဗျာနော်အမတူးလက်ပါ။ဟဲ့နောက်လက်ကျန်တင်ပါမယ်။ဟဲ့ပေါက်သွားပြီဗျာ။ဒီတိုင်းတော့ထုတ်တလုံးပေါက်တယ်ဗျာနော်ကပလူးယူ။အေးလို့ဝင်းရေအဝင်းရေပြိဿလည်းကွာကိုင်းလူပြည့်ပဲလိုင်းလွှဲရတယ်တိတ်ချင်မပြေဘူး။အရောကွေးဖူချီလို့နိုင်ပါတယ်လို့မှတ်ရပါပြီနော်။ဒီဘက်ဇီရိုးပါ။ကျန်တော့မိပြီလေနော်လုတ်တယ်လုတ်ရတယ်ကောင်းလို့ရချပါရပိုက်တဲ့ပဲကောင်းကောင်းမတင်နာပြီကိုချင်းဘာလို့မလဲပကြည်မိသွားပြီကိုတိုင်းကန်တက်တယ်ကိုကြည့်ကွာပကင်းဖိတ်တယ်ကွာခကောင်းပါလေဗျာခကောင်းမင်းရိုက်ပါမမြန်တော့ခဏမရမယ်သူခကြားတယောက်မနေရမှမရှိတော့လားသူပဲလုံးမရတော့ဘူးလေကဘလူးစားပဲဗျကွတ်တယ်ဗျကောင်းကောင်းသသာရပဲနော်ကဲဒီကွာဘရလုံးမိသွားပြီဗျာနော်ကိုပြန်ပြီကောင်းကောင်းဟောအနေကောင်းလက်တဲ့ကြီးဗျာဟုတ်ရောစားပြီလားစားပြီလားဘုံရတော့ဗျာကောင်းနေဗျာစကြီးပိုက်တိုးပြန်ပြီဗျာနော်အဲလုံးလို့မရဘူးလုံးလို့မရဘူးဗျာအားငါကောင်ကလည်းဘူးတိုက်တယ်ဟိုပါဗျာတော့ကျွန်တော်ဖိုက်ရမယ်ကိုကိုလွေးနေဖိုးချစ်ကရသေးတာရလောက်တယ်ဗျာရတယ်နော်ကပလူးဘက်က3000ဖွင့်လာတယ်ဟာဟာဟာဖုံးကွဲသွားပြီကွာခိုးဘက်ကပကင်ပကင်ဖုံးမပြီးတော့ဘူးတပီးไก่ดับบะล่ะกัวพี่ใต้หนองยายอมมาเบี้ยปอกทั่วเลยเนี่ยสิเป็นไม่ได้กับบลูซาเป้เปีย
ဒီဝါပြီဗျဇီကွာဒီဗျပေါ်ရမှာတော့ပိုချက်ကိုနှလုံးမိထားပြီဗျနော်မတူလားဟာလားကိုမတူရဗျနော်အမတ်ကကိုပြန်ပြီးကိုဩဗျဒီတဲတော့ဆက်ထိုးရတဲ့ပေါ့လေပြန်ပြန်ပြီးဗျာကြံရင်တော့တမှတ်ပါဗျာနော်ပါရအောင်သုံးဆောင်ရောတော့ဒီကလေးကနော်ဟာဒီကလေးကတော့ဘာကြည့်လဲလာကြည့်တော့ကွာဒီကလေးကလည်းကြည့်ရတယ်အတက်ပြန်ရဟိုဟိုနာမောင်ရဲရဲဟိုနာမောင်ရဲဟုတ်ပါပိုင်မဟုတ်တော့ဘူးနာလည်းခွေးပြီဟုတ်လားဟုတ်ဟိုတက်ပြန်ရရောကွာဟာကြည့်လိုက်မရဘူးမရဘူးဘူးပါပါလေဗျာကောင်းတယ်ဗျာနော်ဟေးပါလေဗျာဘာသာ5 7ဗျာနော်အမှတ်တက်ပါလေဗျာ5 7ပါတကယ်မတော့ပုံမှန်ခြေတော့မရှိတော့ဘူးဗျာမိမလားဗျာမိပြီထင်လိုက်တယ်နော်7 8 7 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 ရပါတယ်ရပါတယ်လေကြီးနိုင်ပါစေကွာရှေ့ဘက်လေဦးမတေဘွဲ့နှစ်ဘွဲ့လုံးရှောင်းလာတာဟမ်ဘုချစ်ရန်ကောင်းနေဗျာနော်ဘုချစ်တော်တော်လေးကောင်းနေဗျာပြည့်တယ်ဗျာကစားတာတော့ပေါ်လုံးတွေကောင်းတယ်အလဲအဝေးချင်းတွေလည်းအလဲတွေကနေတော်တော်ပြည့်နိုင်တယ်ဗျာနော်ဘုချစ်ဟုတ်ပါဆရာလေးလူပြေးကွင်းမှာတော့လူကပြေးပဲကြားရရောက်ပါလေမိတယ်နော်အဲ့လိုလိုမိတယ်ကြားကြဲပေးဒီကတော့ထိုက်ထိုင်ဆက်ပါဘုရားဘုရားထမီးပြန်ပြီကောင်းလေဘုရားစီးကွာကိုရတော့အမှတ်တော့မကွာဘူးဗျာဝေးပဲဝေးဝေးတယ်ဝေးတယ်ဗျအမတ်တက်မယ်မီ7 8ဗျာနော်7 8ပါဗျာဘယ်လေးထိုးရမယ်ဝေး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 ပြန်ပြီကောင်းကောင်းမတင်ထားတယ်ဗျာကောင်းဆုံးပဲပြီးထားတယ်ကက်ကြီးကြည့်ကောင်းနေပါတော့ကန်ကောက်ပါလားဘလူးမိုင်းရဲ့လေဟိုးတရားခွင့်ကြပါအောင်အော်လို့ရပြီအော်ရဲထောက်ထားတယ်ဗျာအော်တော့အော်တော့လေဒမ်မိုဒမ်မိုအခက်လေးဘာဖြစ်လို့လဲဒမ်မိုအခက်လေကောင်းနေဗျာဖြစ်သွားပြီဗျ။ကောင်းနေ။အလောက်ထောက်ပါ။ဟာအလောက်ထောက်ပါ။ကောင်းလေပြီ။ကောင်းပြီအိုက်စားပဲ။ကောင်းလေဗျ။အဲ့တော့ဒါအဲ့ပါဗျ။ဘာမှမပေါ်ခပ်ပြီးဒီ你試試被覓他了呀不錄了好了幹不錄打賭了喔好了好了別
ပါမကကျွန်တော်တို့အိတ်တားပါဗျပါနားလည်မှုလေနားလည်မှုလေပဲလေကဲမတော့9လက်ပါဗျာเนาะတမက်ပဲกว่าတော့တယ်เนาะလောပါเนาะဒီဘက်ကကိုချီတို့က9မှတ်ကပလူတို့က10မှတ်ပါတယ်ပါဗျာကိုချီတို့တမက်တက်ထားပါဗျာကောင်းပါလေဗျာကိုချီကောင်းလို့ရောပုတ်ချီပြန်လိုက်ရဗျအနေဘိုးကြီးနော်ခင်နေပါရဗျကဲအမှတ်တူဗျာနော်ပွဲတစ်ပွဲပါဗျာဒီပွဲကတော့တော့ပထမပွဲနဲ့တော့ရင်ဆိုင်ကပိုကောင်းသေးတယ်ပြီးရဗျာကောင်းကောင်းပုတ်ချီมีว่ะเอ้ยเข้าไปเลยโดดๆฮะพร้อมจะเราไปเลยมีๆๆกองๆเฮ้ยโดดๆมีๆมีอ่าสิกว่ามีว่ะอีว่ะผู้ชิดกว่าก้องซ้องอ่ะเนาะครับเราถ่องมาเบิกอ่ะเราบ่ไม่อยากกว่าได้อ่ะอมรเสมตุบาเปียเนาะโอ้จริงอ่ะบ่บ่ดอตัดอ่ะดอตัดอ่ะตัวดีแบบก็ไม่ออกตัดแต่เลยล่ะแกดีน้องอ่ะ12มาล่ะจิ๋มเลยก้องดิมีเลยอ่ะเนาะโอ้ชิไปติดตัวကဲဘယ်လေးဖြုတ်ထားတယ်ဗျကိုတိုင်းကိုင်းပဲကိုတိုင်းတက်မဲ့ချစ်ကိုဒီတိုင်းပဲပေးစောလို့ဗျပြီးမလားမပြီးဘူးလားဗျဖြုတ်ထားရမီอ๋อไหนได้ฮะเนี่ยโอ้ยคอยแล้วไหนได้จะจ้องเสียอีจ้องเสียอีเนาะเนี่ยโอ้ยนี่เนี่ยมีได้ด้วยเหรอกูอ่ะกูอ่ะไม่ได้เสียอีกแล้ววันนั้นอย่ามาเอ้ยวันนั้นเตะไว้ใช่เลยมะล่ะนั่นแหละได้เราไปชาพื้นมั้ยแล้วเราจะซ้อมจี้อ้อมมั้ยอะมาอีကောင်းလိုက်ကြဗျာဘုရင်မိဟာတော့ဒီတော့ဒါပဲဘယ်ကတော့ဘယ်ကတော့အကျင့်ရှင်ကြီးဟာသာဝတော်မော်လေးကဒီကလေးပဲဒီမိဒီပါပြီးသွားပြီဗျာပြီးဆုံးသွားပြီဗျာနော်ကိုချစ်တို့နှစ်ပွဲလုံးနိုင်သွားတယ်ဗျာနော်ကဲကွင်းပြည့်လူပြည့်ပြီဗျာဒီမှာကြည့်နော်ပရိသတ်ကိုကြည့်ပါဒီမှာကြည့်ကျွန်တော်ကညှိပြီဆိုရာကြီးကညှိပြီဆိုဒီမှာပရိသတ်ပြည့်ချက်ပဲဒီမှာကဲနောက်ပွဲစဉ်တွေရှိပါသေးတယ်ဗျာ။နောက်ပွဲစဉ်ကောင်းတွေကိုကျွန်တော်တို့ဆက်လက်လိုက်ပြပါမယ်။ကျေးဇူးတင်ပါတယ်ဗျာ။